ကြီးမင်္ဂလာပါကျွန်တော်နာမည်ကတော့မေတ္တပံဖြစ်ပါတယ်ကျွန်တော်အပ်ပေးခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ကုန်းနံပါတ်က YTPS7 ဖြစ်ပါတယ်ဗျမေတ္တပံဦးရဲ့ဒီဆိုရှင်ပြိုင်မှုကိုလည်းတုံ့တက်ပေးပါအောင်ခင်ဗျာမေတ္တပံဦးကလည်းဒီ traveler လေးတွေစစ်စိတ်လေးတွေကိုတိုင်းမယ်နိုင်တယ်ပေါ်ပေါ်လက်လက်ဆိုတာကောင်းတယ်အစောပိုင်းမှာတော့ဝင်တာနည်းနည်းအာယုံစူးစိုက်ချင်းယော့သွားလို့လားမသိဘူးเนาะဝင်တဲ့အဝင်မှာဝင်စိတ်ကလှုပ်ရှားတော့အရင်တဲ့နေရာလေးတနေရာလေးရဲ့တိုင်းမလေးတွေတိတ်မကောင်းတာလေးပေါ့เนาะနောက်ပိုင်းကျတော့ကောင်းသွားတယ်ဒါပေမဲ့နောက်ကျတော့နည်းနည်းပြန်ပြီးတော့မေ့သွားတာလားစသားဘယ်လိုဖြစ်တာလဲမသိဘူးနောက်ပိုင်းမှာအဲ့ဒီပိုက်တွေပဲထက်နေလို့လည်းဖြစ်မယ်နည်းနည်းစိတ်ထဲမှာကတော့ဟိုတချင်းတပုတ်ရဲ့အဲစိတ်ထဲမှာမှန်တယ်လို့မဟုတ်ဘဲနဲ့မှားနေသလားဆိုပြီးတခုဖြစ်တယ်လေစာသားဆုံးတာမျိုးလေအဲ့ဒါမျိုးလေးစိတ်မှာခံစားလိုက်အဲ့ဒါကအနုပညာတမိရတော့ဆိုတာမှန်လိမ့်မှာပေါ့နော်ဒီတိုင်းလဲ arrangement မှန်နိုင်ပါတယ်ဒါပေမဲ့နားထောင်တဲ့သူဘုရားဟောအဲ့နေရာမှာဘယ်လိုဖြစ်သွားတာလဲဆိုပြီးတော့လေစိတ်ထဲမှာသူတို့တချင်းခံစားမှုအနောက်ချက်ဖြစ်စေတဲ့အားလေးတခုလောက်လေးပဲဒါလေးပဲတွေ့ပါတယ်နောက်ပိုင်းကျတော့တကယ်လွတ်လပ်ဖို့ဘဝနဲ့အပြည့်ဝစုနိုင်သွားတာတွေ့ရပါတယ်ဟုတ်ကဲ့ပါရှင်မင်္ဂလာပါမင်္ဂလာပါအာမလေးကွန်မြူနတီတူတူပဲညီမလေးဟိုတెంပိုလေးနည်းနည်းပြဿနာရှိမယ်နောက်နည်းနည်းလေး notes ရိုင်းတာလေးတွေ့တယ်ကျွန်တော်ကတော့ညီမလေးထုံးစံတိုင်းပဲဟိုတွတ်တွတ်ချာချာနဲ့အကောင်းဆုံးသိဆိုသွားတယ်လို့မှမြင်ပါတယ်ညီမလေးဟုတ်ကဲ့ပါကျွန်မကတော့အရင်ပွဲစဉ်တွေလောက်ပညာပြစရာတိတ်လည်းမရှိဘူးလို့ထင်တယ်တချင်းကဓာကြီးပဲလဲထက်နေတယ်ပေါ့နော်အဲ့ဒါနည်းနည်းလေးတချင်းကိုနားထောင်ရင်တော့ပြင်းစရာကြီးဒါပေမဲ့လူကိုကြည့်လိုက်တော့ mood ကတော့ကောင်းနေတယ်ပျော်စရာကောင်းပါတယ်ဟုတ်ရှေ့ပိုင်းမှာငကိုစိတ်ဆိုးရင်လည်းစိတ်ကြီးကပ်ပါလာတယ်အဲ့ဒါကြောင့် page ကနည်းနည်းလေးရှေ့မှာဝဲနေတာရှိတယ်တမီးအဲ့ဒါယူစိတ်တဲ့အရင်ကမားမလားမားမလားဆိုစိတ်ကြီးထည့်မိတာအဲ့ဒါအဲ့စိတ်ပျောက်ပြီးတဲ့နောက်ပိုင်းနေရာတော့အကုန်လုံးတသားလေးဖြစ်အောင်ပြန်ပြီးတော့တဝက်ကြော်လောက်မှာအကုန်လုံးစီးမျောပြန်ဝင်နိုင်ပါတယ်။ဘာပြောပြောဒီ
တစ်ခေါက်မှလည်းသမီးတာဝန်ချေခဲ့တယ်လို့ဆရာထင်ပါတယ်စိတ်ဓာတ်မချပါနဲ့စိတ်ဓာတ်မချပါနောက်ပိုင်းတိတဲ့ကောင်းဆက်ပြီးစူးစမ်းကြပါနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ပြည်သူများခင်ဗျာတိဆိုရှင်မြင်သွားခဲ့တယ်မေတ္တပံဦးကိုမေးပြီးပြီးတော့အားပေးခြင်းနဲ့နောက်ထပ်တစ်ဆင့်ကိုပါဝင်စေခြင်းနဲ့ဆိုလို့ရှိရင်တော့ပေးပို့ရမယ့် SMS က YTPS7 ဖြစ်ပါတယ်ခင်ဗျာနံပါတ်9ပါဒီညပွဲပြီးအချိန်အစပြီးတော့နောက်တနေ့ညနေ6နာရီအထိကိုပရိသတ်တွေကမဲပြီးရွေးချယ်နိုင်မှာဖြစ်ပြီးတော့ဒီပေးတဲ့မဲတွေရာပဲသူတို့တွေကို Grand Final ရောက်တဲ့အထိလည်ဆောင်သွားနိုင်မှာဖြစ်ပါတယ်ပရိသတ်တွေက Oridu နဲ့မဲပြီးခြင်းနဲ့ဆိုရင်6392နဲ့ Telenor နဲ့ဆိုရင်တော့6666နဲ့ MPT ဆိုရင်တော့8636ဖုန်းနံပါတ်တွေကို Dial SMS ပေးပို့ပြီးတော့မဲပြီးရမှာဖြစ်ပါတယ်ခင်ဗျာနောက်တစ်ပတ်ကိုလည်းအစဉ်ပြေပြေနဲ့တက်လှမ်းနိုင်ပါစေကျွန်မလေးအခုဒီဆိုရှင်မြန်သွားတဲ့ပုံမှာကိုယ့်ကိုချင်းနဲ့အားရမှုရှိလားဆိုတော့အားငယ်နေခုနေကဖွင့်ထားတယ် ID ခံထားတယ်ဆိုတော့ဟာနေထပ်ပြတ်သွားပြန်ပြီအခုပဲဟုတ်တော့ Facebook ကောင်ပြတ်သွားတယ်ဆိုတော့တကယ်ချင်းနေအကုန်လုံးကဒီ TV ကလူတိုင်းမကြည့်ဖြစ်ကြအောင်ဒီဗိုတင်ပေးတယ်မပေးဘူးဆိုတာဒီ line ပေါ်ကတကယ်ချင်းနေလည်းဆိုင်နေတချို့ကျတော့ line ပေါ်မှာခဲနေတော့ TV မကြည့်ဖြစ်မယ်မယ်လို့တကယ်ချင်းရဲ့ဘယ်နေဘယ်နေတော့ငါ့ကိုဗိုတင်လေးပေးပြပါဆိုတော့အဲလိုမျိုးပေးကြရပါတော့အခုကတော့အကောင့်လည်းပြတ်သွားဘူးလူနေမှအဆက်အသွယ်မရှိဘူးအခုအကောင့်တက်ကလည်းလူအယောက်100လောက်တော့မရှိသေးဘူးအခုထပ်ပြတ်သွားပြန်ပြီဆိုတော့ကိုယ့်ကိုယ်ကတော့ယုံကြည်မှုမရှိတော့ဟုတ်ကဲ့ဟိုဘော်တော်မထိုင်ရဘူးပဲဆူတောင်းရတော့